ဖွဲ့နေရတော့ဘယ်လိုမျိုးနေသွားမလဲဆိုတော့အဖွဲ့နေရပထမဦးဆုံးအခုကျွန်တော်ခွေလောက်ဖို့အဲဗန်လောက်မလို့အခုစပြီးအားလုံး run နေကြပြီဗောနော်အခုကတော့လောလောဆယ်တော့ online ပေါ်မှာ single sound လေးထွက်ဖို့တော့ပထမဦးဆုံးအရင်လုပ်နေပေါ့ဟာတပုတ်ချင်းဒီပေါ့ဒီကြားထဲကျွန်တော်တို့အဖွဲ့အဲ့လိုမျိုး single sound တပုတ်သေးတော့ထွက်မှာပါရှိပါပဲဟောအဲ့ဒါလောဆယ်တော့အဲ့တခုကိုပဲအာရုံစိုက်နေဗောနော် channel တွေကတော့ဟိုလုတ်ကိုလုံးဝမဲ့အရာတွေလည်းရှိတယ်လေဒါပေမဲ့ပထမဦးဆုံးလုတ်ဖြစ်မဲ့အရာတော့အဲ့ဒါပေါ့အဲ့ကျွန်တော်ကိုယ်တိုင်ဒီတန်ကတော့ကျွန်တော်တော့အဲ့လိုဂျိုင်းမှာလို့ကျွန်တော်တချင်းရေးတဲ့အိုင်နဲ့ပတ်သက်ပြီးတော့လုတ်ဆရာတွေတော့အများကြီးရှိတယ်ဟိုတခြားအလုပ်တွေပေါ့နော်ကျွန်တော်ကတော့တခြားကျွန်တော်ရဲ့ဟိုတချင်းဆိုတဲ့ကိစ္စတွေကတော့ကျွန်တော်သိမရှိဘူးမရှိဘူးဆိုတော့ကျွန်တော်ကိုယ်တိုင်လည်းအဲ့တချင်းဆိုတာဟို single တယောက်တည်းရက်တည်ဖို့ကဟိုနေနားတယ်လို့မျိုးဖြစ်နေတာငါ၄နှစ်လောက်ရှိပြီတော့အဲ့လိုတော့မရှိလောက်ကျွန်တော်လည်းတိတ်ပြီးတော့အဲတယောက်တည်းချင်းဆိုခြင်းတိတ်ကမရှိသေးတော့ဟိုအမြဲတမ်းတော့ဟွာဗာလဲခစ်ဆိုတာကတော့အမှန်ရယ်ဟိုကျွန်တော်ကြောက်ခဲ့ကြအောင်ဒီခစ်တီတောင်တိုးတက်လာပဲအမြဲတမ်းအချိန်တိုင်းစက္ကန့်တိုင်းအမြဲတိုးတက်နေရဆိုတော့လေတိုးတက်မှုဆိုတာကတော့ဟိုအမြဲတမ်းတိုးတက်မှုတိုင်းမှာကောင်းလာလေရှိတယ်လို့စုပ်ယုပ်သွားတာလေရှိတယ်ဒါပေမဲ့အဲ့ဒါကြီးကိုကျွန်တော်တတိပုဂ္ဂလအနေနဲ့တော့ဘယ်ကကောင်းပါလဲဘယ်ကဆိုးပါလဲတော့ကျွန်တော်မပြောချင်ဘူးဒါပေမဲ့ဟိုကောင်းလာတာလေရှိတယ်လို့မကောင်းသွားတာလေရှိတယ်အဲ့လိုမျိုးလေးတော့ဟိုကျွန်တော်မြင်မိတယ်ဗောနော်ဟုတ်ဟုတ်ဒါမဲ့တော့ဟိုအများသောအဖြစ်တော့ဟိုကောင်းလာနေတော့များလာပါတယ်ပြိုင်ပွဲဝင်ဆိုတော့ကျွန်တော်ဘယ်လိုပြောရမလဲကျွန်တော်လည်းဒါဒီလောကလေးရောက်လာပြီးယနေ့အချိန်ကျမှကောင်းကောင်းလားလေလာတာဘာလဲဆိုတော့ကျွန်တော်ပြိုင်ပွဲကဆုရတာကတော့ဒါပြိုင်ပွဲမှာဆုရတာတက်တက်ပဲဆိုတော့ပြိုင်ပွဲမှာဆုရလာတာဒီဒီပြိုင်ပွဲဆိုတဲ့လမ်းကြောင်းအပေါ်မှာကိုကစူးစမ်းနိုင်တယ်ဆိုတဲ့အရာတစ်ခုကိုအစုတစ်ခုအဖြစ်နဲ့သတ်မှတ်ပြီးပေးတာဒါပေမဲ့အပြင်မှာကျတော့ဒါဒီဒါတနိုင်ငံလုံးရဲ့ဘယ်လိုပြောရမလဲဒါပြိုင်ပွဲမဟုတ်တော့ဘူးတရားမှတကယ်ဟိုကိုယ့်ရဲ့ဘဝအစ်စ်အမှန်ကြီးကိုတကယ်ကိုယ့်ရဲ့ဟိုဘယ်လိုပြောရမလဲတကယ် life အစ်စ်ကြီးပေါ့အဲ့ဒါကြီးကိုလုံးဝမဲ့လမ်းကြောင်းခါမှာကျတော့ဟိုအများကြီးလိုလာပြီအဲ့ဒီအချိန်မှာတော့ကိုယ့် pro ဘယ်လိုပြောရမလဲဒီတခြင်းဆိုတဲ့ပြိုင်ပွဲတွေအရလိုမျိုးအများကြီးအနောက်ကနေရုပ်တံလိုင်းလဲ support ပေးတော့မှာမဟုတ်ဘူးแฟนเนี่ยแหละโหวตไปတော့มาမဟုတ်ဘူးကိုမျက်နှာကြီးကိုလည်းအများတန်းဒီ on နဲ့တက်လာတော့မှာမဟုတ်ဘူးအဲ့တော့ကိုနီးကိုခံလည်းကိုက on နဲ့ဒီမှာဘယ်လိုပါအောင်ကြိုးစားမလဲပြိတ်သက်ကြားတဲ့ကိုကိုအနောက်က support မပေးလဲကိုကိုယ်တိုင်ရအောင်ဘယ်လိုသွားမလဲဆိုတာမျိုးတွေအများကြီးစကားပြောလာတာပေါ့အဲ့ဒီအချိန်မှာပဲခုနအမပြောသလိုပျောက်သွားတာမပျောက်သွားတာအောင်မြင်သွားတာမအောင်မြင်သွားတာအဲ့ဒါအများကြီးသက်ဆိုင်နေဆိုတော့အဲ့လူတယောက်ရဲ့သူ့ရဲ့ဒါသူ့အတွေးခေါ်သူ့ရဲ့လုံနိုင်စွမ်းအားတွေနဲ့စာရင်သွားပြီအဲ့ဒါကြတော့ဟောဟောအဲ့အပြင်ပတသက်တက္ကနာဖြစ်သွားပြီပေါ့နော်တော်တာမတော်တာတော့ကျွန်တော်မပြောလို့ဆိုတော့အပိုင်းကတော့မတူဘူးဆိုတော့ရိုးရိုးရှင်းရှင်းလေးဒီလောကလေးကိုရောက်စရောက်လာတော့ရိုးရိုးရှင်းရှင်းလေးပါပဲရှင်းဆိုတဲ့လူဖြစ်ချင်တယ်ဆိုတော့ဟိုဟိုပထမတော့ဟိုအန်ဒါဂရောင်းလေးလေဟိုတချင်းငွေလေးလိုက်ဖြန့်အဲ့လိုမျိုးသိရမလားကျွန်တော်တက်ကတူစတတ်နေတဲ့အချိန်တော့အဲ့ဒါနောက်ကြတော့လေအစင်မပြေမန်းသည့်ကိုကိုယ်တိုင်လည်းမိဘအနောက်ကအဲ့လောက် support မပေးနိုင်ဘူးလေအဲ့တော့ကျောင်းကလည်းကျွန်တော် first year နှစ်နှစ်လောက်ရှိတယ်မကြတာပေါ့ကြတယ်ဆိုတာစာဝမ်းမပြေတာပါတို့ကြဖြေသားကြရတယ်ပေါ့ဆိုတော့မပြေပဲအဲ့လိုနေပြီးနောက်ကြတော်ပြီးဆိုပြီးမိဘတွေကလည်းလွတ်ပေးတာလွတ်ပေးလိုက်တဲ့အတော်ကမိကိုပြောတယ် तू ကောင်းကောင်းနားလည်သွားလိမ့်မယ်ဒီလောကောလေအမှန်တော့ဒီလောကလည်းတော့မရောက်သေးပါဘူးကိုကလည်းကိုတော့တိုင်ပတ်နေတော့အဲ့တော်ပြီးငါဒါကြီးဆွန့်လွတ်လိုက်တော့မယ်ဆိုကျွန်တော်ဟိုအပြင်မှာသင်တန်းထွက်တက်တာပေါ့နော်အရှားလုံးလုံးမယ်ဆိုကျောင်းတော်ဝေးတင်ပြောင်းမလို့အဲ့လိုမျိုးကြီးဆဲဆဲကြီးကျမအိမ်မက်ဆောင်အကြီးပေါ်လာပေါ်လာတာမဟုတ်ဘူးအိမ်မက်ဆောင်အကိုပြိုင်မှုအတွက်ဖြစ်လာတာပေါ့နော်အဲ့ဒါလည်းတငငချင်းတယောက်အတင်းဆွဲကောင်အားနဲ့ပြိုင်ပြစ်သွားတာအဲ့ရနေပြီးတော့ဒီလောကလေးတွေကိုရောက်လာတယ်ကျွန်တော်ဘာမှမတွေ့တာကိုကျွန်တော်အာပြိုင်မွေးရောက်လာပြန်ပြီပေါ့အဲ့လိုပဲပါသွားပြန်ပြီနောက်ကျတော့ဆုရသွားတယ်ဒီပေါ့ဆုရသွားပြန်ပြီပေါ့ဒါပေမဲ့ဟိုဆုရသွားပြီဆိုတဲ့အချိန်မှာကျတော့ခဏအမပြောသလိုလေဟောထင်သားနဲ့ဘာกว่าလဲမกว่าလဲတော့မသိဘူးဟောအကျဉ်းတရားတခုကတော့ဟောဖြစ်လာတဲ့ဟောအခြေအနေတခုပေါ်မှာကိုယ့်ရဲ့ကိုရနေတဲ့ခွင့်ရေးတွေဟိုအကောင်းဆုံးဟိုမိမိရမဆုပ်ကင်နိုင်ဘူးငဲတာပါမယ်နောက်ကျောင်းငဲတာကြီးကိုလည်းထပ်မပြောချင်ပါဘူးတချို့ကရင်းကျက်ချင်တာရင်းကျက်နေလို့ကရင်းကျက်တာပါပဲเนาะကျွန်တော်အဓိကဟိုရလာတဲ့ခွင့်ရေးကိုကောင်းကောင်းမဆုပ်ကင်နိုင်တာတွေကိုရဲ့ဟိုအလုပ်အပေါ်မှာဟိုလေခင်းသွားတာတွေရှိမှာပေါ့နော်အဲ့ဒါတွေကြောင့်လည်းဂျားထဲမှာကျွန်တော်တော်တော်ကြာကြာပျောက်သွားပျောက်သွားဆိုတာကိုအဲ့အော်တိလိုက်လို့ကျွန်တော်ကိုကျွန်တော် break လိုက်တာလည်းပါ break ပြီးတော့ကျွန်တော်ကိုကနဲ့ကိုနောက်ထပ်အခုဆိုကျွန်တော်
ကျွန်တော်ကကျွန်တော်အရင်ကနဲ့မတူတော့ဘူးလို့အများကြီးခံရတာအဲ့ဒီဘာသာတော့လေဆိုတော့အဲ့အကြောင်းမလို့ကျွန်တော်အခုကြာမှဒီဒါမီဒီယာရေးအရှိပြန်ရောက်လာပါတော့ဆိုတော့အဲ့လိုပဲဘာမှမခံဘူးလားဘာမှမသိပဲနဲ့ဒီလိုပဲဟို water follow fit follow နဲ့လောလောဆယ်ဒီအထိရောက်လာပဲကျွန်တော်ခံယူချက်ပြင်းပြင်းထားတာဆိုလို့ဒါ2018 19 19 3နှစ်ပဲရှိသေးတယ်အရင်ကတော့ခံယူချက်အဲ့လောက်ကြီးဒီမှာမထားအောင်စိတ်ထဲမှာစိုးရဖြစ်နေတာပဲသိတယ်အဲ့အခြေအနေတွေဖြစ်လာရင်ဖြစ်လာတယ်လို့လည်းပဲနေပါတယ်ကျွန်တော်အခုဟိုဒီကျွန်တော်အဖွဲနဲ့လည်းအလုပ်တွေအများကြီးလုပ်နေပြီကျွန်တော်ကိုယ်တိုင်လည်းတယောက်တည်းအများကြီးဟိုကြိုးစားပြီးအလုပ်လုပ်နေတဲ့အတွက်ကြောင့်မလို့ပြိတ္တဟိုဒီထက်မကကျွန်တော်အနုပညာလောက်တိုင်းမြင်ရမှာပါလေဟုတ်